ရန်ကုန်တိုင်းဒေသကြီးလှိုင်သာမြို့နယ်က FMI City Wing ထဲမှာအုတ်ချုပ်ရေးအဖွဲ့ဝင်၄ဦးနဲ့ရဲတအူးကိုဒီဇင်ဘာလ၈ရက်နေ့ကရိုက်နှက်ခဲ့တဲ့တရုတ်နိုင်ငံသား၅ဦးကိုညာရင်းချင်းအာမခံပေးလိုက်တယ်လို့လှိုင်သာမြို့နယ်ရဲစခန်းကရဲမှုခင်စော်က DBB ကိုဒီဇင်ဘာလ၉ရက်နေ့မှာပြောပါတယ်။အာမခံပေးလိုက်ပေမဲ့လည်းလာဝကဥပဒေတည်ဆဲဥပဒေတွေအရဆက်လက်ရေးယူသွားမယ်လို့သူကပြောပါတယ်။ဒီဇင်ဘာလ၈ရက်နေ့ညပိုင်းကတရုတ်နိုင်ငံသားတွေရဲ့ကားဟာ FMI အင်ယာဝင်းထဲကနေတလုံးရှိမှာပိတ်ရပ်ထားတဲ့အတွက်လမ်းသွားလမ်းလာတွေအဆင်မပြေဘူးဆိုတဲ့ကိစ္စကနေပြောဆိုရမှာအော်ဟစ်စုပူလာတဲ့အတွက်တွားရောက်တားမြစ်တဲ့ယာယီမှုနဲ့ရဲဝင်တဲ့ဒူတို့ကိုရိုက်နှက်ခဲ့တာဖြစ်တယ်လို့မျက်မြင်သက်သေတွေကပြောပါရယ်။လက်ရှိမှာတော့ကျူးလွန်သူတရုတ်နိုင်ငံသား၅ဦးကိုတာဝန်ထမ်းဆောင်နေတဲ့ပြည်သူဝန်ထမ်းတွေကိုတာမန်နာကျင်စိမ်မှုအာပေးကူညီမှုရာဇတ်ကြီးပုံမှန်နဲ့အမှုဖွင့်ထားပြီးအာမခံပေးလို့ရတဲ့အမှုဖြစ်တဲ့အတွက်အာမခံပေးလိုက်တာလို့ရဲမှုခင်စော်ကပြောပါရယ်။တရုတ်နိုင်ငံသားတွေဟာတက်ဆိုင်ရာနေမြေကရဲနဲ့အုတ်ချုပ်ရေးမှုတွေကိုရိုက်နှက်ခဲ့တဲ့အမှုဖြစ်စဉ်ဟာလူမှုကွန်ရက်စာမျက်နှာမှာဝေဖန်မှုများပြားခဲ့ပြီးဒီတရုတ်နိုင်ငံသားတွေကိုတည်ဆဲဥပဒေအရနေထိုင်ခြင်းရှိမရှိကိုတေချာစစ်ဆေးပေးဖို့လဲရက်ွက်နေပြည်သူတွေကတောင်းဆိုနေပါတယ်ခင်ဗျာ။